အခုကျွန်တော် impression လုပ်ပေးမဲ့ဖုန်းက iPhone 12ပေါ့နော်။မနစ်တော့ iPhone 11ကိုမှတ်မိကြအောင်မယ်ထင်တယ်။ iPhone 11 series ထဲမှာ default iPhone လို့လည်းပြောလို့ရတယ်။ recommend လည်းပေးလို့ရခဲ့တယ်။ဈေးလည်းတော်တော်လေးသက်သာရအောင်လည်းဖြစ်ခဲ့တယ်။ဒါပေမဲ့ဒီနှစ် iPhone 12ကြတော့11ထက်ဈေးပိုများလာတယ်။ဒါပေမဲ့သူ့မှာပိုကောင်းတဲ့ display, performance ပြောင်းသွားတဲ့ design ပြီးတော့ 5G နောက် massive ကို support လုပ်တာစတဲ့ improvement တွေရောအများကြီးဖြစ်လာတယ်။ဆိုတော့ဒီ iPhone 12ရောဒီ iPhone 12 series မှာ default iPhone ဖြစ်လာအောင်ပါလားဒါပေမဲ့ဒါတော့ကျွန်တော်လောလောဆယ်မပြောနိုင်သေးဘူးအမှလည်းမခံနိုင်သေးဘူးပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်12 mini 12 pro 12 pro max စသဖြင့်အဲ့၃လုံးလုံးကိုကျွန်တော်မဆက်ရသေးဘူးအဲ့အတွက်ဒီ12က default iPhone home mode တော့မသိဘူးလောလောဆယ်မှာဒီကောင်ကိုကျွန်တော် first impression တစ်ခုအနေနဲ့ဘယ်လိုနေလဲဆိုတော့ဒီ iPhone 12ကိုကျွန်တော် review unit ကူညီပေးထားတာ mobile gallery နဲ့မှာနေပြီးကူညီပေးထားပါအဲ့အတွက်ဒီ iPhone 12နဲ့ပတ်သက်ပြီးတော့ဈေးတည်ကျင်တာပဲဖြစ်ဖြစ်ဒါမှမဟုတ်ဝယ်ကျင်တာပဲဖြစ်ဖြစ် mobile gallery မြန်မာ page မှာတော့ရောက်မြင်မြင်လို့ရပါတယ်ဗျာအဲ့တော့အရင်ဆုံးဒီ iPhone 12ရဲ့ design နဲ့ hand feeling ဘယ်လိုရှိမလဲ iPhone 5S ကိုခင်ဗျားတို့ပြန်ပြန်ကြည့်လိုက်ဗျာအဲ့လို၄000ဆန်ဆန် design တစ်ခုကိုပဲနည်းနည်းလေး upgrade လုပ်လာရတယ်လို့အောင်ပြောလို့ရရပါတော့အမှန်တိုင်းပြောရရင်တော့ဒါပေမဲ့လှတာကတော့မတရားလှသွားတယ်ဒီဘေးပေါင်တွေကြည့်ရတဲ့ဒီ design ပုံစံတွေက aesthetic အရန်ဖြစ်တဲ့ဘက်ကိုရောက်သွားတယ်ဒါပေမဲ့အဲ့လိုလှသွားတဲ့နောက်ွယ်မှာကျွန်တော်တို့ကင်ရတာနည်းနည်းကြာလာရင်ဒီ၄000ဆန်ဆန်နဲ့ဒီ frame တွေကြောင့်လက်ကနည်းနည်းလေး comfort မဖြစ်တာကိုခံစားရတယ်နောက်တစ်ချက်ကဒီကောင်ရဲ့ display size က 6.1 လက်မှာပေါ့နော်ဒါဒီဟိုတလောက်ကျွန်တော်တို့ impression လို့ပေးခဲ့တဲ့ Pixel 5ရဲ့6.0 inches တဲ့ size 0.1 inches ပဲပုံများတာဒါပေမဲ့ဒီကောင်ကဝမ်ဟန်ကျွန်တော်လက်နဲ့ကောင်းကောင်းကြီး handle လုပ်လို့မရဘူးဆိုလိုချင်တာဒီကောင်ရဲ့ဒီ width တွေကတော်တော်ကြီးကိုကြီးနေတဲ့အတွက်ကြောင့်ကျွန်တော်အနေနဲ့တော့ထင်တယ်နောက်ပြီးတော့အဲ့လိုဝမ်ဟန်ကောင်းကောင်းသုံးမယ်ဆိုရင်လည်းဒီကောင်က4000ဆန်ဆန် design ဖြစ်သွားရဲ့နောက်ကျောဘက်တွေ cut မလုပ်ပေးတဲ့အခါကျတော့ကိုင်းနာကြားလေလက်ကနာတာတိတာလေဆိုတဲ့အရာတော့ကျွန်တော်ပိုးရတယ်ဆိုတော့ maybe ကျွန်တော်ထက်လက်ကြီးရတူဆိုရင်တော့ဒီကောင် one hand ကောင်းကောင်းကြီး handle လုပ်ကောင်းလုပ်လို့ရကောင်းရနိုင်လိမ့်မယ်ပေါ့နော်ကျွန်တော်လက်နဲ့ဆိုရင်တော့တိတ်အစင်မပြေဘူးပြီးတော့ဒီကောင်ရဲ့ big quality ကဘာမှအပြစ်ပြောစရာမရှိဘူးတော်တော်လေးကို premium sound နဲ့ phone တစ်လုံးမှသိတာရဲ့ဒီနောက်ကျဘက်ကတော့ဒီကျွန်တော်ရထား review တွေကဒီ blue ပေါ့နော် blue ဆိုတော့ glossy sound နဲ့ glass ဖြစ်နေတဲ့အတွက်ကြောင့်လက်ရတော့တော်တော်လေးထင်တယ် okay အဲ့တော့ iPhone 12ရဲ့ဒီ design ကဘယ်လိုမြင်လဲဆိုရင်တော့အရန်လှတဲ့ကောင်heavy လေးကဘလုံနေလဲဆိုတော့လှတာမှညစာခတ်မယ်ဆိုရဲအဲစကားအတိုင်းပဲပေါ့နော်အဲ့တစ်ချက်လေးတော့တတိထားဖို့လိုလိမ့်မယ်ဒါလေးကကာဝါတက်ကင်မယ်ဆိုရဲသူတွေအတွက်ကျွန်တော်ပြောရမှာမဟုတ်ဘူးနော်ဖုန်းကိုဒီတိုင်း naked ကင်မယ်ဆိုရဲသူတွေအတွက်ကျွန်တော်ပို့ပြီးယူရပြီးတော့ပြောပြလိုက်တာပြီးတော့ display အဲဒီအခုချိန်မှာကျွန်တော်တယောက်ယောက်ကလာမိခင်မယ် iPhone 11နဲ့တွဲကိုပြောင်းကင်တင်လာဆိုရင်တော့ကျွန်တော်ကဒီ display တစ်ချက်တည်းနဲ့တင်ပတ်စံတက်နိုင်ပြောင်းကင်တင်တယ်လို့အောင်တန်းပြောလို့ရတယ်အဲဒီ iPhone 11မှာကြာတော့ဒီ LCD ကိုသုံးထားပြင်မယ်ဒီ iPhone 12မှာကြာတော့ပိုလက်ပန်နဲ့ဖြစ်သွားပြီအဲ high refresh rate တွေဘာညာမတုံးထားပြင်မယ်မပါလာပြင်မယ်ကျွန်တော်ကြည့်ရတဲ့လောက်ဒီ 8G ရာ content နေမှာဆိုရင် iPhone 12 Pro နဲ့အောင်ဒီကောင် brightness တွေ contrast တွေအကုန်လုံးအတူတူပဲနောက် color accuracy ကလည်းအရန်ကောင်းတယ်ဒါပေမဲ့ကျွန်တော်ဒီလိုပြောလိုက်လို့ iPhone 11ရဲ့ display ကမကောင်းလို့ပြောလိုက်တာတော့မဟုတ်ဘူးเนาะဒီ iPhone 12ရဲ့ display ကရှင်ကြည့်မယ်ဆိုရင်တေချာကြည့်ရင်တေချာကြည့်တယ်လို့ color brightness အကျဒီ contrast ပိုင်းမှာဘာမှအပြစ်ပြောစရာမရှိတာဒါပေမဲ့တခုမကြိုက်တာကဒီ notch ပေါ့เนาะreviewer တယောက်အနေနဲ့ iPhone မှာ notch ပါတာကို blame လုပ်တယ်ဆိုတာနည်းနည်းတချို့ဒီ Apple fan တွေအတွက်အဲသိကြကောင်းမယ်တော့မထင်ဘူးဒါပေမဲ့ပြောပြောမယ်ဘာလို့လဲဆိုတော့လူတော်တော်များများဗျာအခုချိန်မှာလူတော်တော်များများဒီ190ရာခိုင်နှုန်းလောက်က notch ကိုမုန်းနေကြပြီဆိုတော့ကျွန်တော်လည်းအဲ့လို notch ကိုမုန်းတဲ့သူတွေထဲမှာတယောက်အပါဝင်ပဲဒီကောင်ကိုသုံးတယ်ဆိုတဲ့အချိန်မှာအဲ့ notch ကြီးကနည်းနည်းဖုန်းတစ်လုံးရဲ့ full view experience ကိုကျွန်တော်အမျိုးဖုန်းပေါင်းစုံသုံးနေရတဲ့သူတယောက်အနေနဲ့ပြောမယ်ဆိုရင်ကိုလိုကလန်ဖြစ်နေတယ်ဆိုတာကိုငင်းမရအောင်နောက်တစ်ချက်ကဒီကောင်ရဲ့ Face ID ကအရန်ကောင်းတယ်ဘာညာပေါ့နော်ဒါပေမဲ့အခုလို့ pandemic အချိန်မှာဒီကောင်ကိုကျွန်တော်သုံးပြီးအပြင်ထွက်သွားမှာဆိုရင် mask တက်ထားရမယ်ဒီကောင်ကို unlock လုပ်ဖို့အတွက် passcode ရရမယ် okay အဲ့တော့ကျွန်တော်ဒီကောင်ကိုဒီ daily driver အနေနဲ့သုံးနေတဲ့တောက်လျှောက်မှာကျွန်တော် run မိရတော့ secondary option တစ်ခုအနေနဲ့ fingerprint sensor လေးမပါလာတဲ့တစ်ချက်ပေါ့ run မိရပေါ့နော်ဒါပြီးတော့ OLED panel နဲ့သုံးနေတဲ့ another face fingerprint လည်းထည့်လို့ရကောင်းရလိမ့်မယ်ပေါ့နော်ဒါတွေကတော့ဒီ Apple နဲ့ပဲဆိုင်နေမယ်ဒါ Apple ကသူများလမ်းစဉ်တော့ like ခဲ့တယ်သူလမ်းကြောင်းတိုင်းသူသွားများရဲဆိုတော့ကျွန်တော်ကမုန်းတာမုန်းတာပဲဒါပေမဲ့ကြိုက်တဲ့သူတွေကလည်းကြိုက်ကောင်းကြိုက်နေမှာပဲနောက်တစ်ချက်က performance ဒီ iPhone ရဲ့နောက်ဆုံးထွက်တဲ့ phone တစ်လုံးကို performance ဘာညာဆိုပြီးပြောနေရတော့နည်းနည်းပြင်းဖို့ကောင်းလိမ့်မယ်အဲ့အတွက်ကျွန်တော်ဒီကောင်ဒီအပိုင်းကို skip လုပ်မယ်ဘာလို့လဲဆိုတော့ဒီ 5nm A14 ကဟိုတုံးကျင်တဲ့ app တိုင်းစိတ်ကြိုက်ထည့်ပြီးတုံးလို့ရနေတယ်လို့ဂိမ်းတွေဘာညာဆော့နေရဲ့ experience အရာမှာလည်းလုံးဝ heat တာမရှိဘူးဆိုတော့ဒီ performance အကြောင်းက iPhone 12 series အကုန်လုံးကျွန်တော် review လုပ်ခဲ့ရအောင် series အကုန်လုံးကျွန်တော်ကြော်ပြီးပြောပြမယ်အကြောင်းတစ်ခုဖြစ်ကောင်းဖြစ်လိမ့်မယ်အ
အဲအသေးစိတ်လောက်ပဲဒီဟိရှိရဲ့မရှိဘူးလောက်ပဲကျွန်တော်ပြောဖို့များတယ်ပေါ့နော်အဲ့တော့ကျွန်တော်ကင်မရာဘက်ဆက်သွားမယ်ဒီ iPhone 12မှာသုံးပေးထားတဲ့ကင်မရာဆန်ဆာကြည့်လိုက်မယ်ဆိုရင် main sensor နဲ့ ultra wide ပဲဒါပေမဲ့ Apple ကတော့ improvement လုပ်လာရလို့ပြောထားတယ်အဲ iPhone 11နဲ့တွဲကြည့်မယ်ဆိုရင်တော့ sensor ကောင်းအောင်အတူတူပဲဆိုတော့ကျွန်တော်စမ်းကြည့်ရတဲ့လောက်ဘယ်လိုနေလဲပထမဆုံးကျွန်တော်ရဲ့ personal account မှာဒီ iPhone 12ရဲ့ Pixel 5ရဲ့နောက်ပြီးတော့ Sony ရဲ့ Xperia 5 Mark 2ရဲ့၃ခု compression photo တွေတင်ပေးခဲ့ပေါ့နော်နိုင်မှုနဲ့ရိုက်တဲ့ပုံတွေအဲ့လိုရိုက်တဲ့ပုံတွေတင်ပေးလိုက်တဲ့အချိန်မှာတော်တော်များများရဲ့ feedback က iPhone 12ဆိုတဲ့ result ကိုရရဲဆိုတော့ဒါလုံးဝဟို surprise ဖြစ်စရာကိစ္စတစ်ခုတော့မဟုတ်ဘူးပေါ့နော်လက်ရှိအချိန်မှာဒီ iPhone 12 Pro နဲ့12 Pro Max မဆန်းအသေးတဲ့အချိန်မှာတော့ကျွန်တော်တို့က iPhone 12ရဲ့ camera အကောင်းဆုံး camera ထဲမှာပါနေပြီဆိုတော့ဘာမှရင်းစရာအကြောင်းလည်းမရှိဘူးဆိုလိုချင်တာအခုချိန်မှာကင်မရာအကောင်းဆုံးဖုန်းတစ်လုံးကိုလိုချင်နေဆိုရင် iPhone 12 Pro 12 Pro Max ဒီခဏတက်ဖို့လိုမလားဆိုတော့ကတေချာအကြီးအကျယ်စဉ်းစားမယ့်အနေထားတစ်ခုရောက်လာပြီပေါ့နော်ဘာလို့လဲဆိုတော့12 Pro နဲ့12 Pro Max မှာဒီတခြားသောဒီ Tele Sensor ပါပေမဲ့ကိုယ့်ရဲ့ Daily Life မှာ Tele Sensor ဘယ်လောက်ထိအသုံးတက်မှာလဲဆိုတာပြန်ပြီးစဉ်းစားမယ့်တစ်ချက်လည်းဖြစ်ကောင်းဖြစ်လာနိုင်တယ်ပြီးတော့ဒီ Apple ရဲ့ Dolby Vision HDR နဲ့အဲဗီဒီယိုတွေရိုက်လို့ရတာအဲ့အရာတွေကိုကျွန်တော် review ကြမှာပဲအသေးစိတ်ဆန်းပေးသွားမယ်ဒါလည်းပြောပြော iPhone 12ကိုဝယ်မယ်ကင်မရာဆိတ်ချပါမလားဆိုရမေးခွန်းမေးလာခဲ့ရင်တော့ဘာမှစိတ်မချစရာအကြောင်းမရှိဘူးလို့ပဲကျွန်တော်ပြန်ဖြေမိမှာပဲပြီးတော့ battery ban အဲဒီ iPhone 12ကပြောရမယ်ဆိုရင်ဒီ OLED ပြောင်းသုံးလာရော 5G support ဖြစ်လာတာရောအဲပါလာတဲ့အခါကျတော့ battery ရမ်းခံမဲ့ခံဆိုတာကနည်းနည်းစောင့်ကြည့်ဖို့အချိန်တစ်ခုအတိုင်းအတာပေးဖို့လိုလိမ့်မယ်ကျွန်တော်အခု4ရက်သုံးပြီးရဲ့ဒီ experience ကိုပြောရမယ်ဆိုရင်ဒီနေ့ကို on screen time က6နာရီ9နာရီထက်တော့မပိုဘူးအဲဝင်ချိန်ပဲရတယ်ဒီရှိမှာဘယ်လောက်ထိရမလဲဆိုတော့တစ်ချက်စောင့်ကြည့်အောင်မယ်နောက်တစ်ချက်ကဒီကောင်အားပြန်သွင်းဖို့အားပြန်သွင်းဖို့ကလည်း option နဲ့အရင်များလာရဲ 20 watt fast charge ပါလာမယ်နောက်ပြီး 15 watt massive ပါလာမယ် 7.5 watt qi wireless charging နဲ့ support လုပ်မယ်ဆိုတော့ဒါတွေပြောဒီအားသွင်းရမယ့် option တွေကများလာတယ်အားသွင်းတဲ့နည်းလုံး speed ကတော့ Android phone တွေနဲ့ရှင်မယ်ဆိုရင်နည်းနည်း far away ပေါ့နော်ပြတ်ကျန်ခဲ့နေတဲ့အနေထားတွေမှာရှိနေပြီဒါပေမဲ့USB PD standard ကို support လုပ်ထားတာတော့ကျွန်တော်တို့ပို့ပြီးတော့အဆင်ပြေတယ်။ပြီးတော့ audio buy တကယ်တမ်းပုံမှန်လေးလေးပြောရရင်ဒီကောင်ရဲ့ audio buy audio experience ကအရင်အကောင်းကြီးရောမဟုတ်သေးဘူး။ဘာဖြစ်လို့လဲဆိုတော့ဒီ output speaker နည်းနည်းကျယ်ပြီးတော့အပေါ်ဘက်ကဒီ ear base speaker ထွက်လာတဲ့အတန်းနည်းနည်းလေးတိုးတယ်။ဆိုလိုချင်တာဒီ stereo speaker ပဲမဲ့ကျွန်တော် balance မများတဲ့ experience ကိုပြန်ရတယ်။အဲ့တော့ဒီ iPhone 12က 120Hz မှာပါတာလွန်ကျန်တဲ့အပိုင်းတော်တော်များများမှာကျွန်တော်တို့ကဘာမှ downgrade ဖြစ်သွားပြီးတော့ဒီကောင်သုံးရတယ်ဆိုတော့ခံစားချက်ကိုမရဘူးအဲ့လိုပဲအခုချိန်မှာတစုံတယောက်ကကျွန်တော် iPhone 12 ဝယ်ဖို့ recommend ပေးပြီလားဆိုရင်တော့ကျွန်တော် 12 mini လေးကိုပဲစောင့်ကြည့်ခြင်းသေးတယ်ဘာလို့လဲဆိုတော့ 12 Pro လည်းမတက်ချင်ဘူးဆိုရင်တခုလို့ရှိရပါတော့ဈေးနှုန်းကဒီကောင်ရဲ့ 128GB ဈေးနှုန်းနဲ့ 12 Pro ရဲ့ 128GB ဈေးနှုန်းနဲ့တသိန်းနှစ်သိန်းလောက်ပဲကွာဆိုရင်တော့12 Pro ဟာနည်းနည်းပို့ပြီး default iPhone ဖြစ်သွားနိုင်တယ်ပေါ့နော်အဲ့လိုမှမဟုတ်ဖုန်းအသေးလေးကြိုက်တယ်ဆိုရင်တော့ 12 mini ကလည်း default iPhone ဖြစ်ကောင်းဖြစ်နိုင်တယ်ဆိုတော့ဒီဖုန်းကအရင်ကောင်းတယ်သုံးလို့လည်းအဆင်ပြေတယ်ဒါပေမဲ့ recommend ပေးနိုင်ပြီလားဆိုရင်တော့ကျွန်တော်အခုလောလောဆယ်တော့မပေးနိုင်သေးဘူးဘာလို့လဲဆိုတော့ကျွန်တော်ဒီ12 mini နဲ့12 Pro ကိုပဲကျွန်တော် competitor ဖြစ်ဒီကောင်းရဲ့ competitor အဖြစ်သတ်မှတ်ထားတော့အဲနှလုံးစမ်းပြီးရင်တော့ iPhone 12 series မှာဘယ်ဟာဝယ်သင့်ဆုံးလဲဆိုတော့ကျွန်တော်အဖြစ်တစ်ခုထုတ်ပေးနိုင်လောက်မယ် iPhone 12 Pro Max ကတော့ကျွန်တော်တို့အရင်ကျွန်တော် size ကြီးရဲ့အဲ့လောက်ကြီးမကန်ခင်တဲ့အတွက်ကျွန်တော်ကတော့အိုက်ကောင်ကိုသိတဲ့ဘောမကြောက်ဘူးဆိုတာလေးပြောရင်အဆုံးထိကြည့်ပေးအတွက်ကျေးဇူးအများကြီးတင်ပါတယ်ဗျ